အားလုံးပဲမင်္ဂလာပါ Nova တို့ရဲ့နားဆင်ခံစားရင်ဖွင့်သမျှအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီဘက်မှာတော့ Nova တို့ရဲ့တငယ်ချင်းတွေကနေပေးပို့လာတဲ့ရင်ဖွင့်စာလေးတွေကိုအတူတူဖတ်ပြီးခန်းစားနားဆင်ကြည့်ကြရအောင်ပါ Nova တို့ရဲ့ YouTube Channel ကို Like and Subscribe မလုပ်ရသေးရင်လုပ်ပေးကြပါအောင်နော်ဒီဘက်မှာတော့ပထမဦးဆုံးနည်းနဲ့ရေးသားပေးပို့လာတဲ့ရင်ဖွင့်စာလေးကတော့ No ဆိုတဲ့အကောင့်ဖန်ရှင်လေးကနေရင်ဖွင့်လာတဲ့ရင်ဖွင့်စာလေးကိုဖတ်ပြပေးချင်ပါတယ်ရှင်ရင်ဖွင့်သံနဲ့လူတွေရဲ့ရင်ဘက်တွေကစကားသံတွေကိုသာကြားနိုင်မယ်ဆိုရင်မိသားစုတငယ်ချင်းသမီးရီစားစားတဲ့ဆက်ဆံရေးတွေဟာအရင်ကထက်ပိုကောင်းလာမလားမသိပေမဲ့လွဲမှားနေတဲ့အရာတွေကိုတော့တက်မှတ်ပေးနိုင်မယ်လို့တော့ထင်မိတယ်စိတ်ဆိုတာအာအင်းတစ်ခုလို့ဆိုပြီးမြဲလေတန်ဖိုးကြီးလာတဲ့ဘဝကိုလည်းအဆုံးသတ်စေနိုင်တယ်လို့ပိုကောင်းအောင်လည်းခွန်အားပေးနိုင်တယ်။အခုလိုနိုင်ငံနေမကောင်းတဲ့အချက်တဲကာလကြီးမှာတိုင်းပြည်အတွက်မိသားစုအတွက်ကိုဘဝအတွက်နိုင်ငံဝန်ကိုချမ်းရင်စိတ်ဆိုတဲ့အရာကိုကျမ်းမအောင်ပြုစုပြောထောင်မှတာကိုယ်တိုင်လည်းအခက်အခဲတွေကိုရင်ဆိုင်နေတယ်လို့အကျဉ်းဆောင်သမျှအောင်မြင်နိုင်မှာဖြစ်ပါတယ်။ကိုယ့်ရဲ့စိတ်ကိုကျမ်းမာဖို့ဘယ်သူမှတာဝန်ရှိတယ်လဲမိကွန်းလေးနဲ့တူစာလေးကိုဒီမှာပဲအဆုံးသတ်ပြရစီနားဆင်နေတဲ့ Nova Community က member တွေလည်းစိတ်ဤချမ်းသာခြင်းနဲ့ပြည့်စုံပြီးကိုယ့်ရဲ့စိတ်ပျော်ရွှင်ခြင်းကတစ်ဖက်သားရဲ့ဘဝကိုနင်းမိမှရတဲ့ပျော်ရွှင်မှုမျိုးမဖြစ်ပါစေနဲ့လို့ဆုတောင်းပေးလိုက်ပါတယ်ဆိုပြီးတော့မှရေးသားပေးပို့လာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအခုလိုမျိုး Nova စီကိုရင်ဖွင့်စာလေးပေးပို့ရတဲ့ကျေးဇူးတင်ပါတယ်ရှင်တကယ်တော့ပေါ့နော်စိတ်ဆိုတာကကျမတို့ဘဝရဲ့အင်ရှင်တွေလို့ပဲပြောရမှာပါဘာလို့လဲဆိုတော့အင်ရှင်ကျမ်းမာမှာအိမ်သူအိမ်သားတွေဖြစ်တဲ့ကျမတို့ရဲ့လှုပ်ဆောင်ချက်တွေအိမ်မက်တွေကလည်းလန်းဆန်းနေမှာပါဆိုတော့အခုလိုမျိုးခက်ခဲတဲ့ကာလမှာတယောက်နဲ့တယောက်ရင်ထဲကအတန်တွေကိုဒါအမှန်တကယ်နားထောင်ပေးနိုင်ကြမယ်ဆိုလို့ရှိရင်ပေါ့နော်မျိုးပြောသလိုပဲအလွဲမှားတွေအများကြီးတက်တာသွားမှာအမှန်ပါပဲကိုယ်စိတ်ကိုကျမ်းမအောင်ထားနိုင်ဖို့ကလည်းကိုယ်တိုင်မှာပဲတာဝန်အရှိဆုံးဆိုတဲ့အတိလေးကိုလည်းမျိုးစီကနေတီးလိုက်ရတယ်ဆိုတော့နိုးလဲပေါ့နော်ဒီ Nova Community က member တွေနဲ့အတူစိတ်သက်ခွန်အားတွေပြေဝပြီးတော့မှအခက်အခဲမှန်သမျှကိုကြော်ဖြတ်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်ဒုတိယရေးသားပေးပို့လာတဲ့ရင်ဖွင့်စာလေးကတော့ Mr. K ဆိုတဲ့အကောင့်ပိုင်ရှင်လေးကနေရေးသားပေးပို့လာတဲ့ရင်ဖွင့်စာလေးကိုဖတ်ပြပေးချင်ပါတယ်ရှင်အချိန်အတွက်စနစ်တစ်ခု second minute နိုင်ကျွန်တော်တို့ဟာအချိန်ကိုဖြုံးခဲ့ပြီးသုံးခဲ့ပြီးဖြစ်တယ်ကျွန်တော်တို့အတွက်ကြန့်ရှိနေတဲ့အချိန်ဒီမှာဘာလုပ်မှလဲဘာဖြစ်ချင်လဲအချိန်ကအရေးကြီးတယ်လို့တီးလာတော့ဘာတွေလုပ်ဖို့တွေးထားကြလဲဗျကျွန်တော်ကတော့ theory တစ်ခုကိုထောက်ပြချင်တယ်ကျွန်တော်တို့ဟာလူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်တစ်ခုတည်းကိုပဲတိုးတက်အောင်လုပ်လို့မရဘူးဥပမာစောင်းဝိုင်းမှာတစ်ခုတည်းကိုပဲတီးလို့မရတယ်လို့ပဲဘဝမှာလည်း balance ဖြစ်အောင်နေထိုင်သွားဖို့လိုအပ်တယ်နံပါတ်1မိသားစုနံပါတ်2လူမှုရေးနံပါတ်3စီးပွားရေးနံပါတ်4တိုးတက်ရေးနံပါတ်5အောင်မြင်ရေးနံပါတ်6ဘာသာရေးနံပါတ်9ချစ်သူအားလုံးကိုလူတိုင်းဖြတ်တန်းရမှာဘာတစ်ခုတည်းကိုပဲအာရုံစိုက်လို့မရအောင် theory က83လုံးကတနေ့တိုင်းအချိန်ပါနံပါတ်1ကပထမ8နာရီကအိတ်ချိန်ဒုတိယ8နာရီကအလုပ်ချိန်တတိယက8နာရီမှကြာအရေးကြီးပါတယ်အချိန်ကိုခွဲထားဖို့လိုအပ်တယ်အနာဂတ်မှာဘယ်လိုလူမျိုးဖြစ်ချင်လဲဆိုတာကဒီနောက်ဆုံး8နာရီကပဲဆုံးဖြတ်ပေးပါလိမ့်မယ်ဘဝကမသေးချာမှုတွေကြားမှာရှင်သန်နေရတဲ့အတွက်ကြောင့်အားလုံးကိုလှုပ်တာဖို့လိုအပ်တယ်။နောက်တာမရစီနဲ့ဆိုပြီးတော့မှရေးသားပေးဖို့လာရပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါအခုလိုမျိုး University ကိုရင်ဖွင့်စာလေးပေးပို့တဲ့ကျေးဇူးအထူးတင်ရှိပါတယ်ရှင်။အခုပြောတဲ့အချိန်ဆိုတာကစီးဆင်းမှုတွေမှာခီးသွားနေရကြတဲ့ခီးတွေပါ။ဆိုတော့အတိတ်ကကုံဆုံးသွားတဲ့အချိန်တွေအတွက်နောင်တရနေမဲ့စာကျင်ရှိနေတဲ့အချိန်တွေကိုဘယ်လိုအတိတ်ပဲရှိအောင်သုံးမလဲဆိုတာကလည်းပိုအရေးကြီးပါတယ်နောက်ပြီးပေါ့နော်ဒီအကိုထောက်ပြထားတဲ့83 theory ကဘဝကိုအောင်မြင်စေမယ့်တော့ချက်တစ်ခုဖြစ်ပါတယ်ဆိုတော့ဒီအချိန်တည်းမှာပဲကိုချေရတဲ့သူတွေအတွက်
အချိန်ပေးပါဘာသာရေးနဲ့စိတ်အေးချမ်းမှုတွေကိုရှာဖွေပါကိုတိုးတက်အောင်တင်ယူပါအောင်မြင်မှုဆိုတာကလည်းငွေကြေးတစ်ခုတည်းမဟုတ်ဘဲနဲ့ပျော်ရွှင်မှုကျန်းမာမှုနဲ့နှစ်သာရရှိမှုတွေကိုပေါင်းစပ်ထားတာကိုတတိယပြောမှအားလုံးနဲ့အတူNew World လည်းဆက်လျှောက်သွားကြပါမယ်နော်ဒီဘက်အတွက်နောက်ဆုံးရင်ဖွင့်လာတဲ့အကောင့်ပိုင်ရှင်လေးကတော့ test ဆိုတဲ့အကောင့်ပိုင်ရှင်လေးပဲဖြစ်ပါရှင်မင်္ဂလာပါနိုဗမညီမအမများရှင်ကျမရဲ့ဆန္ဒလေးတစ်ခုကိုရင်ဖွင့်ပြရစီရှင်။ online ကနေဝတ္ထုတွေကို2021ခုနှစ်ကနေညီမတယောက်ဖတ်ပြတာကနေကျမလိုက်ဖတ်နေရင်းနဲ့ online စာရေးဆရာSpeakerlin ရဲ့ဝတ္ထုတွေဖတ်ရတာကိုနှစ်သက်ခဲ့ပါတယ်။အမြဲတမ်းဝတ္ထုတစ်ပိုင်းပြီးရင်လေလူသားတိုင်းငြိမ်းအေးဖို့ကဘာကြီးကိုချစ်ဖို့ပတ်ဝန်းကျင်ကိုတန်ဖိုးထားဖို့မှန်ကြည့်ပြီးကိုကျေးဇူးတင်ဖို့ plastic short သုံးဖို့အမြဲတမ်းလိုရေးသားပြောဆိုထားရဲ့အမြဲတမ်းကိုတတိပေးတယ်လို့ဖြစ်နေပြီးစာရေးဆရာတွေကိုအမြဲတမ်းလေးစားစိတ်တွေတိုးလာခဲ့ပါတယ်ရေးသားထားတဲ့ဝတ္ထုတွေကိုလည်းဖတ်ရတာတပေါ်ရှားမိနေပါတယ်အခုချိန်နေနဲ့မိုးတဲ့ရေတဲ့စပြေးရှောင်နေရတဲ့သူတွေကိုလည်းမေတ္တာပို့လေးရှိပါတယ်ကန်ဆရာတာတိုက်ဆိုင်မှုတွေရှိခဲ့လို့ရှင်စာရေးသူ Speakerlin ကိုအပြင်မှာတွေ့ပူချင်မိပါတယ်လို့စိတ်ကူးထဲမှာတွေးမိပါတယ်ရှင်ဆန္ဒလေးတစ်ခုကိုရင်ဖွင့်ခွင့်ရတာကျေးဇူးတင်ပါတယ်အားလုံးပျော်ရွှင်ကျန်းမာကြပါစေဆိုပြီးတော့မှရေးသားပေးပို့လာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်အခုလိုမျိုး New Verity ကိုရှင်လာဖွင့်ပေးအတွက်လည်းကျေးဇူးအထူးတင်ရှိပါတယ်ရှင်စာပေဆိုတာကပေါ့နော်နှလုံးသားချင်းကိုဆက်တွဲပြီးထားတဲ့တရားစင်းလိုပါပဲနောက်ပြောပေါ့နော်စာရေးသူနဲ့စာဖတ်သူကြားကဒီလိုလှပတဲ့တန်ရုံးစင်လေးကိုမထက်ကနေဝေမျှပေးလို့ကျေးဇူးအများကြီးတင်ပါတယ်မထက်ရေးသားထားတဲ့ Speakerlin ရဲ့တွေးဆုံခြင်းနဲ့ဆန္ဒလေးရဲ့အမြင့်ဆုံးအကောင့်ထဲပေါ်လာပါစေလို့ New World ကနေဆုတောင်းပေးလိုက်ပါတယ်ရှင်ဒီအပတ်အတွက် Novel ရဲ့နားဆင်ခံစားရင်ဖွင့်သံများအစီအစဉ်လေးကတော့ဒီလောက်ပါပဲရှင်။နောက်ထပ်ရင်ဖွင့်စာလေးတွေမျှော်နေရမလို့ Novel စီမှာလာရောက်ရင်ဖွင့်ကြပါအောင်နော်။နောက်ပတ်ဒီမှာပြန်တွေ့ကြပါမယ်။ဘိုင်ဘိုင်ပါ။